အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဆရာလေးဆရာငယ်ရဲ့စတေမာလာတလာတာဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇန်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါလိုက်ရန် share လေးနဲ့လုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ကြည့်ရှုပြီးပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကဲကုဆက်လက်ပြီးတော့ရှမ်းဆရာလေးဆရာငယ်ရဲ့တလားသာဟောဇန်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအင်္ဂါသားသမီးတွေအားလုံးဆရာတို့အဆက်ဆက်ရရအစီအမံအောင်မြင်ကြပါစေကြောင်းဆရာကဥစွာဆုံးမတော်ပါဘူးအင်္ဂါသားသမီးမိတ်ဆွေများဒီရက်2023ခုနှစ်6လပိုင်းတည်းမှာအင်္ဂါသားသမီးမိတ်ဆွေတွေအနေနဲ့ဒီရက်လအတွင်းမှာဆိုရင်မိတ်ဆွေတို့အနေနဲ့ဆုံးဖြတ်ရတာဆုံးဖြတ်ချက်ဒီလုပ်ငန်းလုပ်ဆောင်တဲ့အခါအရာရာကိုစိတ်နှက်ခွာဖြစ်နေတယ်ဒါကိုလုပ်ရင်လည်းကောင်းဟိုဟာကိုလုပ်ရင်လည်းကောင်းဒါလေးကိုပဲစတင်လုပ်ရမလို့လို့ဟိုဟာကိုပဲလုပ်ဆောင်ရင်ကောင်းမလို့လို့ ਨੇ ဆုံးဖြတ်ချက်တွေနှက်ခွာစိတ်နှက်ခွာဖြစ်နေတယ်ဆိုလိုတာကအင်္ဂါတွေနေနဲ့အရာရာကိုဆုံးဖြတ်လုပ်ဆောင်တဲ့အခါမှာဆုံးဖြတ်ရတာအခုရွေးချယ်လို့ရွေးချယ်ရမှမသိပဲစိတ်နှက်ကွာဖြစ်ရတတ်ပါတယ်။အင်္ဂါသားသမီးမိတ်ဆွေတွေဒီလအတွင်းမှာအစလရဲ့အစညံ့တယ်လို့အဆုံးမှာအဆုံးနဲ့အစနဲ့အဆုံးလေးတွေညံ့တတ်ပါတယ်။ဆိုလိုတာကပထမတစ်ပတ်လင်းကားရမှာတော့အင်္ဂါတွေအစမှာညံ့တယ်လို့လရဲ့အဆုံးမှာလည်းညံ့ပါတယ်။ဆိုလိုချင်တာကအင်္ဂါသားသမီးမိတ်ဆွေတွေဒီကာလမှာရှေ့ကလတွေတုန်းကရှေ့ကကာလတွေတုန်းကအဆိုးအညံ့နေဘူး။ဒီလမှာစူးစားရုံးကန်ရတာမျိုးလေးတွေစိတ်မောလူမောစိတ်ပန်းလူပန်းဖြစ်ရတတ်ပါတယ်။အရာရာကိုကိုမပိုင်မပြီးဘုံနေရာလဲကိုပါဒီနေရာလဲကိုပါကိုနေရာလဲကိုမဖြစ်မဖြစ်ဒီနေရာမှာလဲကိုမရှိလို့မဖြစ်ဆိုလို့ပဲမပါတော့လဲမပြီးနေရာတကာကိစ္စတိုင်းမှာစိတ်မောလူမောစိတ်ပန်းလူပန်းဖြစ်ရတတ်ပါလေတို့တူပဲဒီမှာသားသမီးမိတ်ဆွေတွေဒီရက်လာတော့အတွင်းမှာကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာအစာအိမ်နဲ့ပတ်သက်တော့ကျမ်းမာရေးတွေစီးနဲ့ပတ်သက်တော့ကျမ်းမာရေးတွေနော်ဒါမျိုးလေးတွေနဲ့ပတ်သက်လို့အစာအိမ်စီး1 byte လေချောင်းနဲ့ပတ်သက်တာမျိုးလေးတွေနည်းနည်းလေးခရုစိုက်ပါငါကောနော်ဟိုအစာရေးရှိတဲ့မိတ်ဆွေတွေကျမ်းမာရေးဟိုအပူအဆက်နဲ့ပတ်သက်ပြီးတော့မတည့်တဲ့မိတ်ဆွေတွေအစာတောင်ခရုစိုက်နေနေစဉ်းကျင်ပါအင်္ဂါတွေဟာဒီလဟာလုံငန်းကိစ္စအလုပ်ကိစ္စကိုအစ်တစ်စတင်လှုပ်ဆောင်ရင်အင်မတန်အားနည်းတော့လာမယ်ဖြစ်တဲ့အတွက်မိတ်ဆွေအင်္ဂါသားသမီးတွေဒီကာလမှာစတင်လှုပ်တာတွေစက်တူလုပ်ငန်းတွေကိုဒီလအတွင်းမှာစူးစမ်းရုံးကန်ရတတဲ့အတွက်အားနည်းစီပါတယ်လုပ်ငန်းဟောင်းတွေလက်ရှိအလုပ်တွေကိုပဲဘယ်လိုကောင်းအောင်လှုပ်ဆောင်လဲဆိုတာကပိုကောင်းပါတယ်ကိုကိုယ်တိုင်လက်ရှိကာလမှာစတင်လှုပ်ဆောင်တာမျိုးဥဆောင်လုပ်တာမျိုးစက်တူလုပ်ငန်းတွေနဲ့ပတ်သက်ရင်အင်မတန်အားနည်းတော့အပတ်တာဖြစ်ပါတယ်ဆရာသိမ့်မှန်တာပဲဗျာလေကိုစောစောဆိုတော့ထို့တူအင်္ဂါသားသမီးမိတ်ဆွေတွေဒီရက်အပတ်တာတော့အတွင်းမှာဆိုရင်ဟိုအတူတူပြန်နော်စင်ကျင်ကယူဆိုင်တတိထားရမယ့်အချက်လေးတွေကိုဆရာတန်းစီပြောပါမယ်အစားအသောက်နဲ့ပတ်သက်တာမျိုးတွေအသစ်စပြန်လုပ်တာမျိုးတွေနော်ဆက်ပစ္စည်းတို့ဝယ်တာမျိုးတွေဆက်ပစ္စည်းစေးဝါးစားတောက်ကုန်အဆရှိတဲ့လုပ်ငန်းတွေနည်းနည်းညံ့ပါတယ်တို့တူမိမိနေတဲ့လုပ်ငန်းကိုင်ကန်ရာထူးအတွင်းမှာမိမိရဲ့အထက်လူကြီးသူမအတင်ရဲ့စီမင်းစည်းကမ်းလေးကြောင့်နည်းနည်းလေးစိတ်ညစ်စိတ်ရှုပ်ကောင်းရှုပ်ရတတ်ပါတယ်တို့တူပဲမိတ်ဆွေတို့ဒီရက်လာအတော်အတွင်းမှာအင်္ဂါသားသမီးမိတ်ဆွေတွေကိုလာပိုင်းတော်အတွင်းမှာအာမခံကိစ္စတွေအထူးပြုဆိုင်ပေးပါအာမခံကိစ္စတွေသူတစ်ပါးကိုအာမခံပေးတာမျိုးလေးတွေเนาะဒါလေးတွေအထူးပြုဆိုင်ပါထို့အပြင်ဟိုခေါင်းခံပြီးလောက်ရတဲ့အလုပ်တွေအားလုံးကိုညံ့ပါတယ်သူတို့မှညရဲ့ဟိုဟိုကဆွမ်းနာလို့ပေါ့ကိစ္စတွေမှာကိုယ်ကလက်မှတ်လိုက်ထိုးတာမျိုးမလုပ်ဘူးစင်ကျင်ဖို့ထပ်လောင်းပြောကြလို့ပါတယ်ထို့အတူပဲမိတ်ဆွေတို့ဒီရက်လာတော့အတွက်မှာဆိုရင်เนาะဟိုဘယ်လိုပြောမလဲအိုးအိမ်နဲ့ပတ်သက်တာတွေရောင်းတာဝယ်တာပြောင်းတာရွှေ့တာအင်မတန်ညံ့ပါတယ်ဆိုလိုတာကအိုးအိမ်ချမ်းမြေစောက်တာမျိုးရောင်းတာမျိုးဝယ်တာမျိုးလေးတွေညံ့ပါတယ်ဒါကြောင့်အိုးအိမ်ချမ်းမြေရောင်းတာဝယ်တာစောက်တာပြောင်းတာရွှေ့တာအားနည်းစီပါတယ်ထို့အပြင်လုပ်ငန်းနဲ့ပတ်သက်ရင်လုပ်ငန်းရာထူးပြောင်းဖို့ထပ်လုပ်ငန်းရာထူးပြောင်းရွှေ့တာမျိုးရာထူးတက်တာမျိုးတွေဟာအမိပဲထပ်ပြီးလက်တွေမှာပြောင်းလဲပြောင်းရွှေ့ဖို့အတွက်အခက်အခဲလေးတွေအနေနဲ့ကြုံမှာတက်ပြီးတော့နော်လုပ်ငန်းရာထူးနဲ့ပတ်သက်ရင်အပြောင်းရွှေ့ကိုစူးစမ်းလှုပ်ဆောင်တာမျိုးလေးတွေကိုအားနည်းစီပါတယ်ဒါကြောင့်အင်္ဂါသားသမီးတွေအနေနဲ့လုပ်ငန်းရာထူးပြောင်းရွှေ့တာအိုးအိမ်ချမ်းမြေစောက်တာမျိုးလေးတွေအင်မတန်အားနည်းပါတယ်ထို့တူဟောအဆက်ဆက်ရရငွေကြေးနဲ့ပတ်သက်လာတဲ့အခါအပေါင်းတင်ဟောင်းမိတ်ဆွေတွေဆွေမျိုးသားချင်းတွေရဲ့အကူအညီတွေရရှိတတ်ပါတယ်ထို့တူပဲရွှေလို့ကျောင်းဝယ်ရေးလို့အမှုပညာလို့ဗကြီးလို့ဗပုလို့ရေးထွက်ကုန်းလို့ဝါးလို့လက်ဟာလာဟိုစွန့်လာလို့ပေါ့အဆက်ရှိတဲ့အရာမျိုးတွေအားလုံးအဆက်ဆက်ရရဆောက်လုပ်ရေးလုပ်ငန်းတွေနော်ဟိုအိုးအိမ်ချမ်းမြေတာဆောက်လို့မကောင်းတာဆောက်လုပ်ရေးလုပ်ငန်းလှုပ်ဆောင်နေတဲ့မိတ်ဆွေတွေဆောက်လုပ်ရေးကိစ္စတွေခြေထိုးဆောင်ရပါဆက်သွယ်ရေးကိစ္စမျိုးတွေခရီးသွားလာမှုတွေအကျိုးပေးပါတယ်မိတ်ဆွေဟောင်းအပေါင်းအသင်းဟောင်းတွေနဲ့ပတ်သက်လို့ခြေထိုးဆောင်ရလှုပ်ဆောင်ရအကျိုးပေးအသာကောင်းမှုတွေလည်းအကောင်းမိသားစုနဲ့ဝေးကွာနေသူတွေပြန်လဲစုံစည်းရတတ်ပါတယ်ထို့အတူပျောက်တော့သူချာလင်တွေ့မယ်ဆိုတဲ့အတိုင်းနော်မိမိကိုအကူအညီပေးမဲ့သူမိမိကအကူအညီရရှိနိုင်တဲ့သူမျိုးတွေနဲ့စုံစည်းရတတ်ပါတယ်ထို့တူပဲဟောကားတွေပါတွေဝင်တပါတယ်เนาะတို့ရတွင်เนาะမိမိအနေနဲ့ဆက်ပစ္စည်းဝင်တဲ့အခါကိုကမဖြစ်မနေဝယ်ဆရမယ့်ကိစ္စမျိုးတွေဝယ်တဲ့အခါမှာတော့မိမိအနေနဲ့ကိုယ့်အမိနဲ့ဝယ်တာမျိုးတူတယောက်ရဲ့အမိနာမကိုခံပြီးဝယ်တာကသာပုံမကောင်းမှုအာသာစေပါတယ်ခရီးသွားကိစ္စတွေမထင်မပဲပေါ်လာတတ်ပါတယ်ငွေကြေးဟာကုန်ကလောက်ပြန်ဝင်လာမယ့်အပတ်တာဖြစ်ပါတယ်ထို့တူပဲအလားကုန်ပစ္စည်းတွေအလားပါရေးရတဲ့ငကူကလုပ်နေကြအလုပ်တွေရပ်တန့်နေတဲ့လုပ်ငန်းတွေကိုရှေ့တိုးဆောင်ရလှုပ်ဆောင်ရင်အမှန်တရားအာသာကောင်းမှုပြီးတဲ့အခါအထူးသဖြင့်ဒီလအတွင်းမှာ
င်္ဂါသားသမီးမိတ်ဆွေတွေအနေနဲ့ဘာသာရေးကိုပို့လို့ရင်မိတ်ဆွေရဲ့အခက်အခဲဆိုတာဘာလဲမရတော့အောင်အစီအလာမှာလိမ့်မယ်နော်ဒါကြောင့်ဘာသာရေးကိုပို့မှုလောက်ဆောင်မှာနော်ပတိစိတ်ကမျိုးနော်ဘာသာရေးဆိုင်ရာကိစ္စတွေကိုရှေ့တိုးဆောင်ရွက်လောက်ဆောင်ဖို့ကောင်းတော့အပ္ပတာဖြစ်ပါတယ်ထို့အပြင်ဟောမိမိတို့အနေနဲ့ဟောမိမိရဲ့စိတ်ခံစားချက်တွေကိုရှေ့တိုးဆောင်ရွက်ဆုံးဖြတ်တာမျိုးလေးတွေအလင်းစလို့ဆုံးဖြတ်တာမျိုးလေးတွေအင်မတန်အားနည်းပါတယ်အင်္ဂါတွေရဲ့စကြိုက်တော်တော်များများဟာကိုယ်ကတယောက်တည်းတွေးပြီးတော့တယောက်တည်းဆုံးဖြတ်ဝေခေါ်တတ်တဲ့အတွက်မိတ်ဆွေတွေအသွင်ပြင်းစရိုက်အင်္ဂါတော်များများချီတတ်တဲ့အတွက်လက်ရှိမှာတော့ဒီဟာကိုကိုယ်ကိုယ်တိုင်တယောက်တည်းဆုံးဖြတ်တာမျိုးတန်းမိမိယုံကြည်အားကိုးရသောအသိဉာဏ်ရှိသောသူမျိုးတွေနဲ့တိုင်မြင်တာဟုတ်လားတိုင်မြင်တာကပုံမှုပြီးတော့အခွင့်အလမ်းကောင်းအားသာစေပါတယ်မိမိအနေနဲ့စိတ်ထဲမှာစကနဲ့ဝန်ကနဲ့တိုင်ကနဲ့ဆုံးဖြတ်တာမျိုးလေးတွေအားနည်းစေတဲ့အတွက်ဖြစ်ပါတယ်အင်္ဂါချင်းညံ့ပါလေ။တနင်္ဂနွေသားသမီးတွေနဲ့တွေ့ဖက်လို့တာအားနည်းစီပါလေ။ထို့အတူမိတ်ဆွေတို့အနေနဲ့အထူးသဖြင့်လက်ရှိမှာအလုပ်ငန်းတပည့်လက်သားနဲ့ပတ်သက်လို့သားသမီးနဲ့ပတ်သက်လို့ရှိရင်ငွေကုန်ကြေးကြအများအားတက်ပါလေ။ထို့အတူမိမိတို့ရဲ့မိသားစုအိမ်အတွင်းမှာအရှုံအောင်ဖြစ်နေသူတွေအရှုံအောင်နဲ့ပတ်သက်ပြီးဖြစ်နေသောမိတ်ဆွေတွေအနေနဲ့တခြားရဲ့မိတ်ဆွေတို့ရဲ့အလားအရှုံအောင်ဖြစ်နေတဲ့သူတွေမိသားစုဝင်တွေမှာပြန်ပြီးတော့တည်င်းကြရတာမျိုးလွတ်မြောက်တာမျိုးတွေလွတ်မြောက်လာတာမျိုးတွေတည်င်းကောင်းလေးတွေကြားရတက်ပါလေ။ထို့အတူဒီရလာအတော်အတွင်းမှာဆိုရင်ဟုတ်အယောင်ဝင်နဲ့ပတ်သက်တာတွေမိသားစုအိမ်တွင်းရင်းနဲ့ပတ်သက်တာတွေเนาะအဆင်ပြေရှိလို့ဆောင်ပြပါတို့အပြင်ဟောအိမ်တွင်းရင်းမှာအဆင်မပြေမှုတွေမိသားစုရင်းမှာအဆင်ပြေလွဲမားနေရတယ်မိမိကိုယ်နှစ်ခုကအများကအမြင်မှအမြင်စောင့်နေရတယ်လူမျိုးရေးကိစ္စတွေပြဿနာတွေကိုရှေ့တိုးဆောင်ရွက်ဆုံးဖြတ်ရန်အားတာတော့ကာလဖြစ်နေလူငယ်တွေအခြေရင်းမှာတော့တယောက်နဲ့တယောက်တူးနဲ့တူးပြဿနာအရှုံးပေါ်တတ်ပါတယ်အထူးသဖြင့်ရိုးစွတ်တာမျိုးဆွဆွဲတာမျိုးတွေဇကနိုင်လူအားပြိုင်တာမျိုးတွေကြောင်းတယောက်နဲ့တယောက်တူးနဲ့တူးအရှေ့ရက်နဲ့ဟိုဘယ်လိုပြောမလဲတယောက်နဲ့တယောက်ရှေ့ရက်နဲ့ဝေးကွာရတာမျိုးရှေ့ရက်နဲ့အဆက်အသွယ်ပြတ်တာမျိုးလေးတွေနဲ့အရှိရင်နဲ့ပတ်သက်လာရင်နည်းနည်းလေးအားနည်းစေပါတယ်။သို့တော့ဟိုဘယ်လိုပြောမလဲ။တမီးစားတဘာဝဖြစ်နေကြပါဘောနော်။ဒါပေမဲ့တာမန်ထပ်ပို့ပြီးတော့ပြတနာအရှုပ်လေးတွေပေါ်လာတတ်တယ်။မိမိရဲ့အားနည်းချက်လေးတွေကိုဖြီးဆန်းပြောဆိုတာမျိုးလေးတွေကြောင့်ဒေါသအလုံးထွက်လာတော့ကာလဖြစ်ပါတယ်။ထို့အတူပဲဒီရလာအတော်အတွင်းမှာဆိုရင်ငါတမီးမိတ်ဆွေများအနေနဲ့နော်လုပ်ငန်းအသင်းဟုတ်လားလုပ်ငန်းအသင်းအလုပ်တွေလုပ်တာမျိုးတဲ့လုပ်ငန်းဟောင်းတွေမှာလုပ်ဆောင်တာမျိုးပြောဆိုတာမျိုးကောင်းပါတယ်။တို့အပြင်မိတ်ဆွေတို့အနေနဲ့မိမိရဲ့အတွေ့အကြုံအကြံစီအလုပ်ကိုင်းတွေကိုချပြလုပ်ဆောင်ထုတ်ပြတဲ့တော့ကာလဖြစ်တယ်။ပညာရေးနဲ့ပတ်သက်ရင်ရှေ့တိုးဆောင်ရွက်မှာနိုင်ငံခြားခရီးသွားပြည်တွင်းပြည်ပနဲ့ပတ်သက်တာမျိုးလေးတွေရှေ့တိုးဆောင်ရွက်မှာအထယ်အလိတ်လုပ်ငန်းတွေ TT ဖက်နဲ့ online social media နဲ့ပတ်သက်တာမျိုးတွေအကျိုးပေးအားသာစေပါတယ်။တို့အတူပဲတော့ဟုတ်လားကြောင်းမြတ်ရတနာတွေစိန်ချွေငွေပဏ္ဏမြတ်အဆရှိတဲ့လုပ်ငန်းတွေအယောင်ဝယ်တွေမိတ်ဆွေတွေအလားပုံတွေကုန်ပစ္စည်းတွေအဆရှိရရရှေ့တိုးဆောင်ရွက်အားသာကောင်းမှုပြီးတော့အဆင်ပြေနိုင်ပါတယ်။အထူးသဖြင့်မိမိတို့အနေနဲ့ဒီရလာတော့အတွင်းမှာအထူးကရုပ်ဆိုင်ဆင်ခြင်ပေးရမှာကတော့မိမိအနေနဲ့မိမိရဲ့ဟုတ်အိမ်တော်ကြီးမှာတယောက်နဲ့တယောက်တူနဲ့တူပြဿနာဖြစ်လာပြီဆိုရင်မိမိအနေနဲ့ကိုယ်ကြောင့်မဟုတ်ပဲဆွေမျိုးသားချင်းပြဿနာမျိုးလေးတွေကြောင့်ဟောမိမိရဲ့ဆွေမျိုးနဲ့ပတ်သက်ပြီးတော့ဟောကိုယ့်ရဲ့အိမ်တော်ကြီးမှာဈာလူကြောင့်ပြဿနာဖြစ်ရတယ်နေဆွေမျိုးကပါငါဆွေမျိုးကပါဆိုတာငွေကြီးကြောင့်မဟုတ်ပဲနဲ့အိမ်တော်ကြီးမှာဈာလူကြောင့်ပြဿနာဖြစ်ရတာမျိုးလေးတွေနော်ဟိုဈာလူတူတယောက်ကြောင့်ပြဿနာအစုံတရားလေးတွေပေါ်ရတာမျိုးလေးတွေကြုံလာတတ်ပါတယ်မိဆွေတို့ဒီရလာတော့အတွင်းမှာပြပနိုင်ငံခြားခရီးသွားနဲ့ပတ်သက်ရင်ရှေ့တိုးဆောင်ရွက်လှုပ်ဆောင်မှာအကျိုးပေးပါတယ်ထို့အတူလုပ်ငန်းကိန်းကလှုပ်ဆောင်တဲ့အခါပြိုးအဆို့တဲ့အခါမှာအဆက်ဆာရရဗုဒ္ဓဘုရားသမီးကျာစာပတိသမီးတွေနဲ့တွေ့ဖက်လို့ပါကံအားတာပြီးအထောက်အကူရရှိစေပါတယ်တောင်ဘတ်ဆုစုအရာမိတ်ဆွေရဲ့ကံကိုအားတာကောင်းမှုပြီးတော့အကျိုးပေးပြီးတော့ဘုံညီမဲ့သူပေါ်လာတတ်ပါတယ်ဒါအပြင်မိတ်ဆွေတို့ဒီရလာတော့တွင်မှာအကျိုးပေးစီတော့ဟာလားဟိုအယောင်နေနဲ့ဆိုရင်တော့အဝါရောင်အပန်းရောင်တို့ခဲရောင်တို့ကမိတ်ဆွေရဲ့ကံကိုအကျိုးပေးအားတာစေပါတယ်ထို့အတူအင်္ဂါသမီးမိတ်ဆွေတွေဒီရလာတော့တွင်မှာဆိုလို့ရှိရင်တော့လုံးဝဆင်ခြင်ပေးရမှာတော့အစိမ်းရောင်လို့နော်အစိမ်းရောင်လို့ဒီတရားကိုတော့တာမန်ထပ်ပို့ပြီးဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်။အင်္ဂါချင်းတွဲလုတာညံ့ပါတယ်။တနင်္ဂနွေသားသမီးတွေနဲ့တွဲလုတာညံ့ပါတယ်။ထို့အတူမိတ်ဆွေတို့ဒီရလာတော့တင်မှာမိမိကိုနန်းနေတာမျိုးတတ်တိုက်နတ်တိုက်ဆုံးတိုက်ဘာမှမလုပ်ချင်ကိုင်းချင်စိတ်မရှိအောင်နော်ဟိုအလုံးမလုပ်ချင်အောင်ဘာကူမှစကားပြောဆိုလုတ်ကိုင်းချင်စိတ်ဆမ်းမရှိအောင်အစားအသောက်ကဖြစ်စေတပ်ပုံပြီးရနန်းနေတာမျိုးလေးတွေလော်ကီပညာရနဲ့ပတ်သက်ပြီးတော့အပြောဆိုလေးတွေကြုံလာတတ်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်။အိမ်မက်မှာတုတ်တံကိုစွဲရင်မှတ်တာမျိုးဟုတ်မိမိမိသားစုထဲမှာဟုတ်လားမိမိမိသားစုထဲမှာဟိုစုံပါတယ်လို့မှတ်တာမျိုးเนาะဒီလိုမျိုးမိမိနေတယ်ဒီလိုမျိုးအိမ်ကတွေမှတ်လာတဲ့အခါမှာအတိုက်အခိုက်လေးတွေဝင်လာတော့မယ်မိတ်ဆွေရဲ့ပြန်ကိုညံ့လာတော့မယ်လို့ပြောချင်တာဖြစ်ပါတယ်အတက်နိုင်ဆုံးဒီလအတွင်းမှာဖခင်ကိုနှိစီပန်းလူတာလေးရှော့ပေးပါရိုးရအိမ်တွင်လက်ပတ်ဆက်ဝါဝင်ဝါတော့လက်ပတ်ဆက်တို့လေးအတိအမှန်မျိုးမြေတံပူတာမျိုးလုပ်ပေးပါအတိတ်ချာအနေနဲ့ဆိုရင်ဝိစာစာရတမန်တော်ဆိုတော့ပတိကိုတနေ့ကိုသုံးပတ်လုံးနဲ့900တိတိအတိတ်ကဝင်ပါဝင်တဲ့အခါအင်္ဂါနေ့ကစဝင်အင်္ဂါနေ့မှာစုံပြီးတော့ချိန်ဝင်ကြပါလေ။ဒါအပြင်မိတ်ဆွေတို့ဒီရလာတော့တွင်မှာလိုရာမှုကိုပြုမှုအချိုးပေးအားသာစေတဲ့ကဏ္ဍကအစင်လိုက်ပါပဲ။456အတွဲလေးတွေအချိုးပေးပြီး၄ကဏ္ဍပါတော့56ကဏ္ဍပါတော့ကဏ္ဍလေးတွေကိုများများပါတာလေးကိုကန်ဆန်းလှုပ်ဆောင်ရင်ဘုံအားသာကောင်းပါလေ။ဘဇက်ကဖရာလက်ကကာယဖြစ်တတ်တဲ့အတွက်နည်းနည်းလေးဖရာတရားပုံမှုလှုပ်ဆောင်ရင်အားသာစီဖို့ဆရာကအကြံပြုခေါ်ကြလိုပါလေ။ဒီလာတော့တွင်မှာအရာရာလုပ်ငန်းနဲ့ပတ်သက်လို့အလုံးနဲ့ပတ်သက်လို့အစင်မပြေအခက်အခဲလေးတွေကြုံပြီးထင်းတော့ကြံ့ကြနေတဲ့မိတ်ဆွေတွေရှိခဲ့လို့ရှိရင်မိမိအနေနဲ့မိမိဖခင်တို့မဟုတ်လင်းရောက်ကြ
ပတ်စိုးတစ်ထည်တော့ခြေချင်းငါးပါးလေးနဲ့ဝယ်ပြီးတော့လှုပ်ကြည့်ကတော့ကြည့်လိုက်ပါတောင်းမှကြည့်လိုက်ပါဒါဆိုရင်မိတ်ဆွေရဲ့ကံညံ့မှုတွေဟာယူပြတယ်လို့တမဟုတ်ချင်းပြောက်သွားမှာအတေကြပဲဖြစ်တယ်ပြီးတော့အင်္ဂါတွေတစ်သိထားမှာဒီလာတော့မိမိအင်္ဂါဘုရားကျောင်းဆောင်ပေါ်မှာပြန်ကြည့်ပါဇင်းတို့တော့အပဲ့တွေပျက်စီးနေတာတွေကျိုးပဲ့နေတာတွေရှိရင်မကိုးွယ်ပါနဲ့ဘုရားပန်ကိုအပဲ့တွေကျိုးပဲ့နေတော့အရာတွေမကိုးွယ်ကောင်းပါဘူးဆိုတဲ့အကြောင်းစရာကမကိုးွယ်ပါနဲ့လက်ပိတ်တက်တယ်ဆိုတဲ့အကြောင်းစရာကထားလောင်းပြောရင်းနဲ့အင်္ဂါသားသမီးမိတ်ဆွေတွေဒီလာအတော်အတွင်းမှာအထူးသဖြင့်အတူတူလိုရာမှုပြုမှုဆောင်ရွက်လှုပ်ဆောင်တဲ့အခါတိုင်းမှာအဆဆရရအောင်မြင်စင်ပြေတိုးတက်စေရတော့လိုရာကိုပြုမှုတဲ့အခါမှာတောက်ခေါက်သွားတာမျိုးနော်တောက်ခေါက်သွားတာမျိုးနော်ဟိုဆုတ်တက်သွားတာမျိုးနော်ခြေဖနှောင်းဆောက်သွားတာမျိုးဒါမျိုးတွေပေါ့ဟိုအတိုက်ခိုက်ချင်းလိုက်တယ်လို့ပေါ့ဒီလိုမျိုးခြေဖနှောင်းဆောက်အောင်သွားတာမျိုးလေးနေအိမ်ကနေမထွက်မိမှပြုမှုဆောင်ရွက်သွားရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေပါတယ်ကြာအချိန်မှာပေးတယ်မေးချင်တယ်ဆိုရင်ခွန်ကိုတုံညာနေကိုတုံညာ၄တက်ရှာ WhatsApp Telegram မှာမေးလို့ရပါတယ်။ Viber နံပါတ်အစ်စ်ပြောင်းထားပါတယ်။4663443မှာဆက်သွယ်မေးမြန်းနိုင်ပါတယ်ခင်ဗျာ။နော်။အဲပြပါမေးဆိုရင်ခက်ခဲရှိရင်ဆရာငယ်ပေးတယ်ဒီလို Like လုပ်နေပြီးမှာစာပို့ပြီးတော့ဒေးစိတ်မေးလို့ရပါတယ်နော်။ကျေးဇူးတင်ပါတယ်။ဆိုတော့အဆက်ဆက်အရာရာနော်ဟိုမိမိတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်တွေအယောင်ထွက်စီပြီးတော့ရောင်းကုန်ဝယ်ကုန်တွေအယောင်အဝယ်တွက်ပြီးတော့လက်လာပါတွေပွင့်စီရန်ပိတ်နေတဲ့လက်တွေပွင့်လန်းစီရန်လို့ငါမေးဆွေတို့အနေနဲ့နော်မိမိရဲ့ကုန်ပစ္စည်းတွေရောင်းဝယ်ရေးကောင်းစီဖို့အတွက်ရောင်းကုန်ဝယ်ကုန်တွေထွက်စီဖို့အတွက်ဆိုလို့ရှိရင်တပြေးခုနှစ်ခက်ကိုတပြေးခုနှစ်ခက်ကိုနော်တွဲချီပြီးတော့နော်တပြေးခုနှစ်ခက်ကိုနှီးနဲ့တွဲချီပြီးတော့မေးဆွေတို့ရဲ့ရောင်းကုန်ဝယ်ကုန်တွေမှာထိပုတ်ရောင်းပြီးတော့ရိုက်ထိပြီးတဲ့အခါမိမိတို့အနေနဲ့အဲ့ဒီတပြေးခုနှစ်ခက်နဲ့နှီးစီရန်နော်ထိပုတ်ရိုက်တို့ပြီးတော့ဟိုမိမိပစ္စကတွေလည်းရောင်းထွက်စီဖို့ပြောဆိုပြီးတော့ဆူတောင်းပြီးတော့နော်လက်ပွင့်အောင်အော်အစင်ပြီးအောင်လို့ရိုက်ပုံမျိုးစုံရောင်းဝယ်လိုက်ပါကအစင်ပြီးအောင်ပြီးတို့တက်သွားပါလိမ့်မယ်အဆက်ဆက်ရရဒီရတော့ဟတာလို့ကန်စတာကောင်းစီပြီးငွေကြီးကံအားကောင်းစီရရေရာအနေနဲ့အင်္ဂါလေးငွေကြီးကံအားကောင်းပြီးအဆက်ဆက်ရရအစင်ပြီးဖို့အစင်ရောင်ဖန်ပလင်းလဲမှာနှစ်စီပန်းအနည်းရောင်တပွင့်တယ်ပါအဲ့ဒီနှစ်စီပန်းအနည်းရောင်တပွင့်ကိုထိုးထားတော့အစင်ရောင်ဖန်ပလင်းလဲမှာနှစ်စီပန်းအနည်းရောင်တပွင့်ကိုတက်ပါထည့်ပြီးသွားတဲ့အခါမှာဟုတ်လားထည့်ပြီးသွားတဲ့အခါမှာအမြင့်တဲ့နေရာမှာတင်းနေစဉ်အမွေးနာတာဆွဖြန်းပြီးတော့စူတောင်းမှာဒါဆိုရင်အဆက်ဆက်ရရငွေကြီးကံပိတ်နေတဲ့လက်တွေဝင်လာလာမယ်ဆိုတဲ့အကြောင်းဆရာကပြောချင်ပါတယ်ဆရာတလှအလုံးနေတာအလုံးဒီရရပေးမှာပါဘာလို့လဲဆိုတော့ဆရာနှစ်လ3လဆက်တိုင်းဒီရရကိုကိုယ်တိုင်လည်းအသုံးပြုပြီးသွားပြီးဆန်းပြီးတော့ဟောဆရာဟောကန်းလာတဲ့မိတ်ဆွေတွေကိုလည်းဆန်းပြီးအသုံးပြုပြီးဆရာ review လေးညပေးတဲ့အတွက်အမှန်တကောက်ပါလေအစိမ်းရောက်ဖမ်းမလင်းလေးထဲမှာနေစဉ်ပန်းတပွင့်အနည်းရောင်ကိုထိုးပါနေစဉ်အမွေးနာတာဆွဖြန်းပြီးတော့အမြင့်တဲ့နေရာမှာတင်းဘုရားဆင်ပေါ်မှာအမြင့်တဲ့နေရာမှာတင်းပြီးတော့စူတောင်းမှာဒါဆိုရင်ဆက်ဆက်ရရအောင်မြင်အစဉ်ပြေမှုနဲ့လိုတက်မှုတွေရရှိလာမယ်ဆိုတဲ့အကြောင်းအင်္ဂါတွေဟောရင်းနဲ့အင်္ဂါတွေအားလုံးပြေးပြရမရှိအစီအမိကြပါစီ